ဒီ CPU ဆိုတဲ့ကွန်ပျူတာရဲ့အုံနောက်ဒီဟာလေးပေါ့နော်ဒီ Program a window ribbon, and a pedevio, the heredema, terrebono. The heredu, tinder is unicaja pipe, no pine, tinder. Pine pedevio, pure lucian, you are the English loan to loan one pie to come, no? A bisura lay the grandero, a pima, one by siabono. ရောကွန်ပျူတာအလုပ်လုပ်တာဖြစ်နေလုပ်လုပ်တာပေါ့နော်တော်တော်လေးဟိုပါပေါ့ချုံနေနေနဲ့အေးပြင်းမှာ1ဘိုက်ပေါ့နော်နောက်တစ်ခုက1000ဘိုက်မှာ1ကီလိုပေါ့နော်အတိအကျပြောလို့ရှိရင်တော့1000ဘိုက်မှာ1ကီလိုနော်ဒါလွယ်အောင်လို့1000ဘိုက်ဆိုပြောတာပေါ့နော်နောက်တစ်ခါ1000ကီလိုမှာပေါ့နော်1000ကီလိုမှာ1မဂါဘိုက်ပြီးတော့ 64 MB 128 MB 512 MB 1GB 2GB ခုနောက်ပိုင်းကြတော့ဘောနော်အဲဒီလိုပဲဒီ graphic card တွေကိုလည်းပဲငါကြည့်2K စသဖြင့်အဲ့လိုမျိုးသူ့ကိုတိုင်းတာတယ်ဘောနော်သူကကြတော့ DVD ပါဝါဆပ်ပလိုင်းမှာเนาะဒီပါဝါဆပ်ပလိုင်းကကျတော့ဒီနေရာလေးမှာတက်တယ်ပေါ့เนาะပါဝါကိုဂျွိုင်းနေပေါ့เนาะဒီပါဝါဆပ်ပလိုင်းအဓိကအလုပ်လုပ်တာကတော့သူ့ရှိကိုစီးဝင်လာတဲ့ AC ดูปิสิลีไลต์ตนต่อดูดีซีဖြစ်နေပြောင်းပြီးတော့သူကပို့လို့တယ်ပေါ့เนาะပို့ပြီးအဓိကေဘယ်လေးတွေရှိတယ်ဒီကေဘယ်လေးတွေကတော့ဒါပါဝါကေဘယ်ဒါဆိုလို့ရှိရင်ခုနောက်ပိုင်းမှာပေါ်လာတယ် SATA HDD, SATA DVD drive, data, and
ဒီဒေတာကျွားကြတိကျိုးလေးပေါ့နော်ဒီကျိုးလေးပါဝါကျိုးကြလေဒီလိုမျိုးကျိုးလေးနဲ့လာတယ်ပေါ့နော်အခုနောက်ပိုင်းကျတော့ပေါ့နော်စတာဟက်ဒီစတာဒီဗီဒရိုက်တွေပဲလာတော့တာပေါ့နော်အဲ့ဒီကတော့မလာတော့ဘူးပေါ့မလာတော့ရင်လည်းပဲလက်ကျန်ပစ္စည်းအဟောင်းတွေသုံးဖို့အတွက်ကျတော့လူသေးရပေါ့နော်အဲအကြောင်းမလို့ဒီပါဝါဆပ်ပလိုင်းမှာဆိုလို့ရှိရင်စတာအတွက် video performance ကောင်းခြင်းတဲ့အခါမျိုးမှာဒီ graphic card ကိုဒီမှာလာဆိုက်ပြီးတော့တုံးတယ်အွန်ဖို့မှာပါတဲ့ဟာကိုမတုံးဘူးပေါ့နော်ဘယ်လိုမျိုးဒီလိုမျိုး graphic card ဆိုက်ပြီးတော့တုံးခြင်းအပြင်ဟာဓာတ်ပုံနေဗီဒီယိုတွေပို့ပြီးတော့ performance ကောင်းတယ်ပေါ့နော်နောက် gain နေပေါ့နော်အဲအဲ့လိုမျိုးပို့ပြီးတော့ကောင်းစေတယ်ပေါ့အဲ့တော့သူကအွန်ဖို့မှာလည်းပါတယ်ပါတယ်ညာပို့ကောင်းအောင်သူတက်တာ ကဲဒီလောက်ဆိုလို့ရှိရင်ဒီစနစ်ပေါင်းထဲမှာပါဝင်တဲ့မာသာဘုတ်ပါဝင်အခြားပစ္စည်းတွေနဲ့ပတ်သက်ပြီးတော့ပေါ်ပေါက်လာပါပြီနော်